မင်္ဂလာပါရှင်ဒီဗီဒီယိုလေးမှာတော့ဒီယုံနားရွက်ထောင်ခေါင်းစည်းကြိုးထုံးနည်းလေးကိုမျှဝေပေးပါမယ်เนาะနာမည်လေးကတော့ဆွေးမြေပေးထားတဲ့နာမည်လေးပါဒီခေါင်းစည်းကြိုးလေးကို make up torch ဒီ make up torch ကို size 2.5 ကိုသုံးပြီးတော့ထိုးပါမယ်เนาะပြီးလို့ရှိရင်ခေါင်းစည်းကွင်းလေးတစ်ကွင်းလိုမယ်ချုပ်အပ်လေးလိုမယ်เนาะစသိမ့်ဖို့အတွက်เนาะဒါလေးပဲလိုတာပါเนาะโอเคဒါဆိုရင်ဒီဗီဒီယိုလေးကိုစလိုက်ကြရအောင်เนาะပထမဆုံးဒီကောင်းစီကျိုးလေးမှာဆွေမျိုးတို့ခြေကိုဝင်ချီလိုက်မယ်เนาะတနေရာရာမှာဒီလိုမျိုးခြေကိုဝင်ချီပြီးလို့ရှိရင်ခြေကိုဝင်ချီပြီးလို့ရှိရင်ဒီမှာတိုင်တိုလေးတွေထိုးသွားမယ်เนาะဒီကျိုးမှာပတ်ပြီးတော့တိုင်တိုလေးတွေထိုးသွားမယ်တစ်ပတ်လည်းလုံးဒီကောင်းစီကျုပ်တစ်ခုလုံးကိုတိုင်တိုလေးတွေထိုးသွားမယ်เนาะဒီလိုမျိုးโอเคเนาะဒီလိုမျိုးတိုင်တိုလေးတွေတစ်ပတ်လည်းလုံးပြီးအောင်ထိုးလာပါเนาะပြီးလို့ရှိရင်ပြန်ကြည့်မယ်เนาะโอเคဒီလိုမျိုးတိုင်တိုလေးတွေတပတ်လည်းလုံးထိုးလာတာပြည့်သွားပြီဆိုရင်ဆွေမတို့ပထမဆုံးတိုင်တိုရဲ့ထိတ်လေးမှာရှက်ကော်လေးနဲ့အဆုံးတက်လိုက်မယ်เนาะအဲပြီးလို့ရှိရင်ဒီနေရာမှာဖွင့်မီ3ချက်တက်မယ်1 2 3ဖွင့်မီ3ချက်တက်ပြီးတော့ပေါက်တစ်ပေါက်ထဲမှာတိုင်ရှီ3ခါထိုးမယ်တစ်ပေါက်မှာတိုင်ရှီ3ချက်နဲ့ပြန်သွားမယ်เนาะတစ်တိုင်နှစ်တိုင်3တိုင်ပြီးရင်နောက်တစ်ပေါက်မှာလည်းတိုင်ရှီ3တိုင်တစ်တိုင်နှစ်တိုင်3တိုင်ပြီးရင်နောက်တစ်ပေါက်မှာလည်းတိုင်ရှီ3တိုင်ပေါက်တစ်ပေါက်ထဲမှာတိုင်ရှီ3ချက်စီ3ချက်စီနဲ့တစ်ပတ်လည်းလုံးပြီးအောင်ထိုးသွားမယ်เนาะတစ်ပေါက်မှာတိုင်ရှီ3ချက်เนาะတစ်ပတ်မှာတိုင်ရှီ3တိုင်နဲ့တစ်ပတ်လည်းလုံးပြီးအောင်ထိုးသွားပါပြီးလို့ရှိရင်ပြန်ကြည့်ကြမယ်เนาะโอเคเนาะပတ်လည်းလုံးပေါက်တစ်ပေါက်မှာတိုင်ရှီ3ချက်တိုင်ရှီ3ချက်နဲ့ပတ်လည်းလုံးပြီးအောင်ထိုးလာပါပြီးရင်ပြန်ကြည့်မယ်เนาะโอเคเนาะဒီမှာဆွေမျိုးတို့ထိုးလာတာတစ်ပတ်လည်းလုံးပြီးသွားပြီဆိုရင်ဆွေမျိုးတို့ဒီမှာပထမဆုံးထိတ်လေးမှာရှက်ကော်လေးနဲ့အဆုံးသတ်လိုက်မယ်ပြီးလို့ရှိရင်ဖွံ့မီလေးတစ်ချက်ထိုးပြီးတော့ခြီးဖြတ်လိုက်မယ်เนาะခြီးဖြတ်ပြီးလို့ရှိရင်သူ့ကိုဒီအစလေးကိုသိမ်းလိုက်မယ်เนาะချုပ်အပ်လေးနဲ့လေโอเคဒါဆိုရင်ဆွေမတို့ဒီလိုပုံစံလေးရပြီเนาะပထမဆုံးဒီလိုပုံစံလေးရပြီဆိုရင်ဒီမှာဒီနားရွက်ယုံနားရွက်လေးကိုထိုးကြမယ်เนาะဒါလေးကိုဆွေမတို့ပထမဆုံးဂွင်းလေးလုံးမယ်เนาะဂွင်းလေးလုံးမယ်ဒီလိုမျိုးဂွင်းလေးလုံးပြီးတော့ဒီဂွင်းထဲကနေပြီးတော့ဖွံ့မီ3ချက်ထိုးမယ်ဖွံ့မီ3ချက်ထိုးပြီးဒီပေါက်ထဲမှာတိုင်ရှီ3ခါထိုးမယ်เนาะတစ်တိုင်နှစ်တိုင်3တိုင်เนาะတိုင်ရှီ3တိုင်ထိုးပြီးလို့ရှိရင်ဆွေမျိုးတို့ဒီဘက်ကိုပြန်လှည့်မယ်ပြန်လှည့်ပြီးတော့ပထမဆုံးပေါက်ရဲထိတ်လေးမှာအာတိုင်တိုလေးတစ်ခါလုံးလိုက်ပါเนาะဒီလိုမျိုးပြီးမှဖွံ့မီ3ခါတက်ပါဖွံ့မီ3ခါတက်ပြီးလို့ရှိရင်ဒီပေါက်ထဲမှာပဲပထမဆုံးရေးကြကြပေါက်ထဲမှာပဲတိုင်ရှီ1တိုင်เนาะပြီးရင်နောက်ထပ်ဒုတိယပေါက်မှာကြတော့တစ်ပေါက်ထဲမှာတိုင်ရှီ2တိုင်เนาะတိုင်ရှီ2တိုင်ပြီးရင်နောက်တစ်ပေါက်မှာ1တိုင်ပြီးရင်နောက်ဆုံးရင်းကျနောက်ဆုံးနဘေးကျဆုံးပေါက်လေးမှာ1တိုင်အကုန်လုံးဒီဆင့်မှာ6ခုရှိမယ်เนาะဖွံ့မီကိုပါရေလို့ရှိရင်တော့6တိုင်ရှိမယ်ပြီးရင်ဆွေမျိုးတို့ဒီဘက်ကိုပြန်လှည့်မယ်ပြန်လှည့်ပြီးတော့ရင်းကျကျပေါက်မှာတိုင်တိုလေးတစ်ခါနဲ့ချိန်လိုက်ပါပြီးရင်ဖွံ့မီ3ခါတက်မယ်ဖွံ့မီ3ခါတက်ပြီးတော့ဒီဒုတိယပေါက်မှာเนาะဒုတိယပေါက်မှာတိုင်ရှီတစ်တိုင်ထိုးပါ
ပြီးလို့ရှိရင်နောက်တစ်ပေါက်မှာတစ်ပေါက်တည်းမှာတစ်ပေါက်တည်းမှာတိုင်ရှိနှစ်တိုင်ထိုးပါပြီးလို့ရှိရင်နောက်တစ်ပေါက်မှာတိုင်ရှိတစ်တိုင်နောက်တစ်ပေါက်မှာတိုင်ရှိတစ်တိုင်နောက်ထပ်နှစ်ဘေးကြဆုံးဖွင့်မီလေးရဲ့အထိတ်မှာတိုင်ရှိတစ်တိုင်အကုန်လုံးဒီနံပါတ်3ဆင့်မှာကြတော့1 2 3 4 5 6 9 9ခုရှိရမယ်เนาะဒီလိုမျိုးပြီးလို့ရှိရင်ပြန်လှည့်မယ်ပြန်လှည့်ပြီးတော့အရင်ကြကြပေါက်မှာတိုင်ထိုးလေးတစ်ခါလုပ်လိုက်ပါပြီးမှဖွင့်မီ3ချက်တက်မယ်ဖွင့်မီ3ချက်တက်ပြီးလို့ရှိရင်ဒီဒုတိယဒီအရင်ကြကြပေါက်ကိုခြံခဲ့ပြီးဒုတိယပေါက်မှာတိုင်ရှိတတိုင်ထိုးမယ်နောက်တစ်ပေါက်မှာတတိုင်နောက်တစ်ပေါက်မှာတတိုင်နောက်တစ်ပေါက်မှာတတိုင်ပြီးလို့ရှိရင်ဒီနေရာမှာတပေါက်ခြံခဲ့ပြီးတော့ဒီနဘေးကဖွင့်မီရဲ့အထိတ်ဆုံးလေးမှာတပေါက်ခြံခဲ့မယ်နော်နဘေးကဖွင့်မီရဲ့ထိတ်ဆုံးလေးမှာတတိုင်ယူပေးပါဒါဆိုရင်ဒီတန်းမှာ1 4 6 1 4 6ခုရှိရမယ်နော်ဒီလိုပုံစံလေးပြီးလို့ရှိရင်ပြန်လှည့်မယ်ပြန်လှည့်ပြီးတော့ဒီအရင်ကြကြလေးမှာပဲတိုင်ထိုးလေးနဲ့တစ်ခါချိတ်လိုက်မယ်ပြီးမှဖွင့်မီ3ခါဖွင့်မီ3ခါထိုးပြီးလို့ရှိရင်အရင်ကြကြပေါက်ကိုခြံခဲ့ပြီးဒုတိယပေါက်မှာတိုင်ရှိတတိုင်နောက်တစ်ပေါက်မှာတိုင်ရှိတတိုင်နောက်တစ်ပေါက်မှာတိုင်ရှိတတိုင်ပြီးလို့ရှိရင်ဒီနောက်တစ်ပေါက်ကိုခြံခဲ့ပြီးဒီဖွင့်မီရဲ့ထိတ်လေးမှာတိုင်ရှိတတိုင်လာလို့ပါသူ့ကိုပြန်ငယ်သွားတယ်เนาะဒီလိုမျိုးဒီတန်းမှာကြတော့အကုန်လုံး5ခုရှိရမယ်เนาะပြီးရင်ပြန်လှည့်မယ်နောက်ဆုံးဆက်ပြန်လှည့်ပြီးတော့တိုင်ထိုးလေးတစ်ခုအရင်လှုပ်လိုက်မယ်ပြီးမှဖွင့်မီ3ခါဖွင့်မီ3ခါထိုးပြီးတော့ဒီဒုတိယပေါက်မှာတိုင်ရှိထိုးမယ်နှစ်ခုကိုပဲထုံးမယ်အဲ့ထဲမှာသိမ်းထားမယ်အဲ့မှာရင့်မယ်နောက်တစ်ပေါက်မှာချိတ်လာမယ်နှစ်ခုကိုပဲထုံးမယ်အထက်မှာသိမ်းထားမယ်နောက်တစ်ပေါက်မှာတိုင်ရှိထိုးမယ်နှစ်ခုကိုပဲထုံးမယ်အထက်မှာသိမ်းထားမယ်ဒီနောက်ဆုံးဖွင့်မီလေးရဲ့အထိတ်မှာတိုင်ရှိထိုးမယ်နှစ်ခုကိုပဲထုံးမယ်အကုန်လုံးအထက်မှာ5ခုရှိရမယ်နော်5ခုရှိနေပြီဆိုရင်အကုန်လုံးထုံးလိုက်ပါပြီးရင်ဖွင့်မီတစ်ချက်ထိုးလိုက်ပါပြီးလို့ရှိရင်ဒီမှာခြီးဖြတ်လိုက်ပါနော်ခြီးဖြတ်လိုက်ပါဆွဲဆေးလိုက်ပါနော်ဒီလိုမျိုးလေးရမယ်နော်ဒီလိုပုံစံလေးရမယ်ပြီးလို့ရှိရင်ဒီဖက်မှာအဝိုင်းလေးကျန်နေတာကိုဆွေမြတ်တို့ကဒီဝိုင်းထဲကနေပြီးတော့ခြီလာထည့်မယ်ခြီလာထည့်ပြီးတော့ဖွင့်ပြီးဒီအစလေးကိုပါတစ်ခါတည်းသိမ်းသွားမယ်နော်ဖွင့်ပြီး3ချက်ထိုးမယ်1 2 3 3ချက်ထိုးပြီးလို့ရှိရင်တိုင်ရှိ3တိုင်ထိုးမယ်เนาะ1 2 3ပြီးလို့ရှိရင်ဆွေမျိုးတို့ပြန်လှည့်မယ်ပြန်လှည့်ပြီးလို့ရှိရင်ဒီမှာဖွင့်တိုင်ထိုးလေးတစ်ချက်လုံးလိုက်မယ်ပြီးမှဖွင့်မီ3ခါဖွင့်မီ3ခါထိုးပြီးတော့ဒီပေါက်ထဲမှာပဲရင်းကြကြပေါက်ထဲမှာတိုင်ရှိတတိုင်ဒုတိယပေါက်မှာတိုင်ရှိ2တိုင်နောက်တစ်ပေါက်မှာတိုင်ရှိတတိုင်နောက်တစ်ပေါက်နောက်ထပ်ဒီဖွင့်မီလေးရဲ့ထိတ်လေးမှာလည်းတိုင်ရှိတတိုင်ဒါကကြတော့ဒီဖက်ကလိုမျိုးပဲဒီဖက်ကိုလည်းရအောင်ထိုးသွားပါเนาะဒီအစလေးနှစ်ခုကိုဆွဲစိတ်ပြီးတော့ခြီးလိုက်ပါเนาะဒီအလဲအစလေးနှစ်ခုကိုလေเนาะဒီဖက်ကိုလည်းဒီဘက်ကဆွေမြထိုးပြသလိုမျိုးပထမတစ်ခုကိုထိုးပြသလိုမျိုးရအောင်ထိုးသွားပါเนาะပြီးလို့ရှိရင်နောက်တစ်ဖက်လည်းပြီးသွားပြီဆိုရင်ခြီးဖြတ်လိုက်ပါเนาะနှစ်ဖက်စလုံးတူတူပဲเนาะဒီလိုမျိုးခြီးဖြတ်လိုက်ပါပြီးလို့ရှိရင်ဒီအစတွေကိုသိမ်းလိုက်ပါเนาะအကုန်လုံးကိုသိမ်းလိုက်ပါပြီးရင်ပြန်ကြည့်မယ်เนาะ Okay အစလေးတွေသိမ်းပြီးသွားလို့ရှိရင်ဒီလိုပုံစံလေးရမယ်เนาะဒါဆိုရင်ဒီနေရာမှာเนาะဒီနေရာမှာကိုကသူ့ကိုဒီလိုမျိုးထားပြီးတော့ခြီးမယ်เนาะခြီးစလေးတစ်စယူထားပါเนาะခြီးစလေးတစ်စဒီလိုမျိုးခြီးစလေးတစ်စရှာထားပါပြီးရ
ပြီးလို့ရှိရင်သူ့ကိုဒီနေရာမှာထားပြီးတော့ဆွေးမြတ်တို့သူ့ကိုဒီတိုင်းရိုးရိုးပဲဝင်ပြီးတော့ခြိလိုက်မယ်နော် ပြီးလို့ရှိရင်နောက်ဆုံးစားတတ်တော့မယ်ဆိုရင်ဒီခြေစလေးနှစ်စောက်ကိုဒီပောက်ထဲကိုထွက်ပြီးတော့အသေးခြေလိုက်ပါနော်။နောက်ဒီလိုပုံစံလေးရမယ်။ ပြီးလို့ရှိရင်ဒီအစလေးနှစ်စောက်ကိုခြီးလိုက်ပါဒီအစလေးနှစ်စောက်လည်းခြီးပြီးသွားလို့ရှိရင်ဆွေမျိုးတို့ဒီအစလေးနှစ်စောက်ကိုလည်းဒီချုံအပ်လေးနဲ့အစလေးကိုသိမ်းလိုက်မယ်နော် โอเคဒီမှာအစလေးတွေသိမ်းပြီးသွားလို့ရှိရင်ဒီလိုပုံစံလေးရပြီเนาะဒီပုံစံလေးတွေเนาะအယောင်လေးတွေမျိုးစုံထိုးလို့ရတယ်เนาะဒီပုံလေးတွေရမယ်โอเคဒါဆိုရင်ဒီဗီဒီယိုလေးကိုဒီမှာပဲဆုံးသတ်လိုက်ပါမယ်เนาะအားလုံးအဆင်ပြေကြပါစေရှင်